တော့ဒီနေ့ unboxing လုပ်ပြီးမှာကတော့ unboxing and review ပေါ့နော် review လဲတစ်ခါလုပ်ပြီးလိုက်ပါမယ် unboxing ပဲဆိုရင်တော့ပြင်းနေမှာဆိုလို့ပါ DJI ထုတ်တဲ့ Pocket 2 Pocket 2ကိုဒီ single ပဲဝယ်ထားပါတယ် Creator Edition ဆိုရယ် Creator Combo ပေါ့နော် Creator Combo ဝယ်မထားပါဘူးဘာဖြစ်လို့ဝယ်မထားလဲဆိုတာကိုကျွန်တော်ဗီဒီယိုလေးမှာပြောပြပေးပါမယ်ဗီဒီယိုလေးကိုစုံထိကြည့်လိုက်ပါဒါကိုကျွန်တော် unboxing လုပ်ပေးပါမယ်မလုပ်ခင်ကျွန်တော်ဒီမှာ DJI case ဆိုတာရှိရဗျDJI case ဆိုတာကိုတော့ဒီတီးတက် DJI case ဆိုတဲ့ဒီ plan ကိုကျွန်တော် Apple case လို့ပါလို့မျိုးတီးတက် DJI case ဆိုတဲ့ plan ကိုဝယ်လို့ရတာရှိတယ်။အရင်တော့က drone တွေမှာတော့ကကျွန်တော်မတွေ့မိလို့ထင်တယ်ဗျ။မတွေ့မိလိုက်ဘူးအရင်တော့ drone တွေကျွန်တော် DJI spot ဝယ်တော့ကမတွေ့မိလိုက်ဘူး။ဒီမှာဘာတွေပါမလဲဆိုတော့ဒီ replacement နှစ်ခုရမယ်။ accidental damage တွေဘာတွေကိုသူ coverage ဖြစ်မယ်ဘာညာဟိုဒီကြီးတွေနဲ့ပြီးတော့ဘာပါအောင်မလဲဒီ DJI app တွေဘာတွေကို Google Play မှာ Apple Store မှာ down ပြီးတော့ဒီဖုန်းနဲ့သုံးလို့ရမယ်ပေါ့နော်ပြီးရင် iMovie တို့ Final Cut Pro နဲ့လည်း compatible ဖြစ်ပါတယ်နောက်တစ်ခုကတော့တဲ့ What made for Apple iPhone What သုံးနေတဲ့ Samsung လေးတော့အားငယ်သွားတယ် made for Apple iPhone အဆင်ဘူးပါနဲ့ကျွန်တော်မှာ iPhone ရှိပါတယ် iPhone ရှိပါတယ်ဒီဒါကကျွန်တော် 5S ကိုကျွန်တော် iPhone 5S လေးကို SE body ပြောင်းထားတယ်ဒီ SE body ဘာဖြစ်လို့ပြောင်းလဲဆိုတော့ဒီ rose gold လေးသုံးနေလို့ပါ SE body ပြောင်းထားတယ်ကျွန်တော်ရဲ့ iPhone 12 Nano 5G edition မှာမီလီမီတာဝေးလေးတော့ပါသေးတယ် 5G edition ဒါနဲ့ရိုက်ပါဟာဟာကဲဆိုတော့ဖောက်လိုက်အောင်တခုရှိတာပဲ Apple တွေလိုမျိုးကျွန်တော်တို့ဒီဆွဲခွာလို့ရတယ်လို့မျိုးလေးအဲ့လိုဒီရွှီးဆိုပြီးတော့ခွာလို့ရတာမျိုးလေးလုပ်ပေးထားရင်တော်တော်လေးအဆင်ပြေမယ်ဗျ Apple iPhone တွေဖောက်တယ်လို့မျိုးလေးအဲ့လိုလေးလုပ်ပေးထားရင်တော်တော်လေးအဆင်ပြေမဲ့သဘောတရားပါ Okay ထုံးစံအတိုင်းဒီ DJI ကထုတ်ထားတဲ့အနံ့တော့မဟုတ်ဘူးဗျ drone ကတော့အနံ့အရင်တိုင်းပဲရတယ်ဗျတရုတ်ကဟာမဟုတ်လို့လားမသိဘူးချင်းတရုတ်လားဟုတ်ပါတရုတ်နဲ့တော့မဟုတ်ပြီးတော့ဒီမှာပါပါတယ်ထဲမှာတစ်ခုတော့ DJI logo ပါပါတယ် DJI logo ပါပါတယ်နောက် sound ဒီ bla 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 ပါမယ်ခုံသွားပြီသွားတော့ကျမပါပါလေးဆိုတော့ကျွန်တော်ဒီဘောက်ထဲမှာပြထားတဲ့အတိုင်းပဲပါလိမ့်မယ်ဒါကတော့ကျွန်တော်ဒီ low light တော့မဟုတ်တော့ဒီ indoor အခုပြောနေတာကအခုကျွန်တော်ပြောနေတာကတော့ဒီ osmo pocket 2မှာပါတဲ့ဒီ mic နဲ့ဒီ camera နဲ့ပြောနေတာပါဒါ lighting ဘာမှအများကြီးမရှိပါဘူး studio lighting ဘာညာမရှိဘူးခုကစောစောမြင်တဲ့အတိုင်းဖန်ချောင်းတစ်ချမ်းရဲ့ဒီ TV screen ရဲ့ရှေ့ကကျွန်တော်ဒီမြင်ရတဲ့ဒီ ring light လေးပေါ့နော် ring light လေးတစ်ခုအဲ့ဒါပဲရှိပါတယ်အဲ့ဒါကိုကျွန်တော်ဒီမီးပိတ်ပြီးတော့လှုပ်လိုက်စမ်းကြည့်မယ်နော်ဒါဆိုရင်ဒီ ring light တစ်ခုနဲ့ဒီ TV screen နဲ့ပဲရှိပါတော့တယ်အများကြီးရောစိုးစိုးဝါးကြီးတော့မဟုတ်ဘူးဒီ ring light ကျွန်တော်ပိတ်ပြမယ် ring light ရလေတိတိလေးပါမစိုးတလောက်လေးပါပဲခုကျွန်တော်ပြောနေတာကတော့ဒီ osmo pocket 2ရဲ့ကင်မရာနဲ့မိုက်နဲ့ကိုနော်စမ်းပြီးတော့ပြောပြတာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီ monitor screen ရဲ့အလင်းနဲ့ကျွန်တော်ခုပြောနေတာပါအကြီးအနက်ဝစ်ထားတော့ပို့ပြီးတော့နှက်သွားပါတယ်
ဒါဆိုရင်ပြန်မြင်ရင် pocket 2မှာပေါ့နော်2မှာက 20mm rate 20mm focal length နဲ့ဒီ sensor size ဖြစ်သွားရပေါ့နော် sensor size ကကြီးသွားတဲ့အတွက်ဒီ focal length က 20mm ဖြစ်သွားတယ် pocket 1မှာကတော့ဒီ focal length 24mm ပါ sensor size သေးတယ်ဒီကောင်ကလိုလိုက်ပို့ပြီးတော့ကောင်းလာမယ်လို့ဆိုထားပါတယ်ဆိုတော့လေလိုလိုက်ကျွန်တော်နည်းနည်းဆက်ပြပေးပါပြီအဲ့တော့မစိုးဘူးလို့ပြောလို့ရတယ်ဒါပေမဲ့တခုကျွန်တော်သတိထားမိတာကကင်နေရင်းနဲ့ကျွန်တော်ခုဒီလက်မှာကင်ထားတာပေါ့နော်ဒီမှာမြင်တဲ့အတိုင်းပဲကင်ထားတယ်ကင်နေရင်းနဲ့ကိုဒီ body ကတော်တော်လေးပူပါတယ် body ကပူတယ် body ကပူတဲ့ထဲမှာပါတယ်ပြီးတော့ဒီ 24mm range တဲ့ဆိုင်ဒီကျွန်တော် 20mm range လေးကကျွန်တော်ဒီ selfie ဆွဲတဲ့အချိန်မှာဆိုရင်လည်းပဲအဆင်ပြေမဲ့ပုံ selfie stick ကြီးပါကြီးလည်းမလိုဘူးဗျာနောက်ပြီးတော့ကျွန်တော်ကဒီ wide angle အရင်ကြကြကြီးနေလည်းပဲဒီမရိုက်ချင်ဘူးဆိုတော့ဒီ range လေးကတော့ sweet point လေးပေါ့နော် 20mm range လေးဆိုတာကတော်တော်လေးဒီအဆင်ပြေသုံးလို့ရတယ်ဒီလက်တလန်အကွာမှာပဲကိုဒီတိုင်းကိုမြင်မင်းကျေတဲ့ပုံမျိုးကျေတော့မြင်ဝင်ကျေမြင်နေရိုက်ပေါ့နော်GoPro တွေပါဒီကိုဒီ GoPro မဟုတ်တော့မှာပေါ့နော်ဒီ osmo action ဆိုလို့ရှိရင်လည်းပဲ ring ကပူကျင်မယ်ဒါပေမဲ့အပါချာပါညာကြီးကြတော့ကျင်းမယ်ဆိုတော့လိုးလိုက်ပါညာတိတ်အဆင်မပြေဘူးနောက်ပြီးတော့တစ်ခုကကျွန်တော်ဒီကောင်နဲ့ motion timeless တွေပါတွေစမ်းပြီးတော့ရိုက်ကြည့်ချင်ပါတယ်မရိုက်ဘူးတော့ရိုက်ကြည့်ချင်တယ်သူများလိုမျိုးဟို game အကြီးကြီးလေးကျွန်တော်မဝယ်နိုင်ဘူးဆိုတော့ဒီကောင်လေးနဲ့စမ်းသုံးကြည့်မယ်ပြီးတော့ဟိုနာဒီနာဗီဒီယိုလေးတွေရိုက်ချင်တယ်ဆိုရင်ဖြစ်ဖြစ်ကိုယ့်အကူမှတ်တမ်းတင်ရင်ဆိုရင်ဖြစ်ဖြစ်ဒါလေးနဲ့ဆိုတော့အခုထားသွားထားလာပပပတည်သွားလို့ရတယ်ဖုန်းတွေရှိရပဲကွာဖုန်းတွေမသုံးလားဖုန်းကူးနောက်ပိုင်းဆိုလို့ရှိရင်ဒီဖုန်းတွေကတော်တော်လေးကောင်းလာပြီပေါ့နော်ဖုန်းတွေကတော်တော်လေးကောင်းလာပြီဆိုတော့သုံးလို့တော့ရပါတယ်ဒါပေမဲ့ဒီ Gimble လေးနဲ့ဆိုတော့ပို့ပြီးတော့ stable light ဖြစ်တဲ့ဟို memory လေးတွေကျွန်တော်မှတ်လို့ရတာပေါ့ဗျာကျွန်တော်တို့ဒါက edit track စမ်းပြမယ်ပေါ့နော်ဒီပုံမှာတင်ထားပြီးတော့စမ်းပြပါမယ်ဒါတော့ကျွန်တော် light ချိန်နေပါတယ်ကျွန်တော်မျက်နှာကိုယူထားတာပါဒီ edit track ကတော့ဒီနှစ်သိန်းကျော်လောက်ပေးပြီးတော့ပေါ့နော်ဒီ wireless mic ရဲ့ဒီ tripod ဟိုမဖြစ်စလောက်ဟာလေးထင်တယ်ဗျအဲ့ဟာလေးပါမယ်ပြီးတော့ wide angle lens တစ်လုံး wide angle lens ဆိုတာလည်းအများကြီးစောက်ရင်ကြီး wide သွားမဲ့ပုံတော့မဟုတ်ဘူးအဲ့ဒါတခုရဲ့ကျိုးပါညာပါမယ်ပေါ့နော်တချို့ကတော့အဲ့ creator combo ကိုတန်တယ်လို့မြင်လိမ့်မယ်တကယ်လဲဒီသူတခုပဲသုံးမယ်ဆိုရင်တော့တန်ကောင်းတန်လိမ့်မယ်ပေါ့နော်အဲ့လိုမဟုတ်ပဲအခုမှစပြီးတော့လုံးမဲ့သူတွေကြတော့အခုမှစပြီးလုံးမဲ့သူတွေမဟုတ်တော့ဗျာဒီဗီဒီယိုရိုက်ဖို့ဒီကင်မရာတစ်ခုအနေနဲ့ဆိုရင်ဒီရဲ့တိတိလေးကြတော့ဒီတစ်ခုတည်းသုံးမယ်ဆိုရင်တိတ်ပြီးတော့ဒီအစင်တော့ပြေပြမဲ့ပေါ့ဗျာဒီတမအမြင်ပါဗျာတခြားလူအမြင်မှာကြတော့အရင်ဒီဘုံမဝင်စုံဝင်လေးပေါ့နော်ဟိုမရောက်ဒီမြောက်လေးဖြစ်နေတယ်ဒီအဲ့အစားသူ့ပေးရမယ်ပတ်စံဒီ6သိန်း7သိန်းလောက်ပေါ့နော်7သိန်းလောက်တော့ကြာမယ်ထင်တယ်ဗျဒီ creator combo ဆိုမြန်မာငွေနဲ့ဘယ်လောက်ကြာမလဲအဲ့လောက်ကြာတော့9သိန်းခွဲလောက်ကြာမယ်7သိန်းလောက်ကြာမလားမသိဘူးအဲ့လောက်ကြာမယ်ဆိုလို့ရှိရင် Canon နဲ့ကကျွန်တော် mirrorless M50 တို့ဘာတော့ပေါ့နော်အခုမတူတော့ထွက်နေထင်တယ်အဲ့ဒါကိုရွေးမယ်ဆိုရင် body blocking camera ကို share ရနိုင်မယ်တဘောပါအဲကြောင့်ကျွန်တော် creator combo ကိုမလိုအပ်ရင်မဝယ်သေးချင်ပါဘူးဒီ wireless တော်တော်များများထူးထူးဆန်းဆန်းအဲ့ထဲမှာကြီးကြီးမားမားတန်ဖိုးကြီးပါတာဆိုလို့ဗျာ wireless mic တစ်ခုပဲရှိတယ်ကျန်တာလူတိုင်းလည်းကျွန်တော်ခုဒီကောင်နဲ့သုံးနေတယ် wide angle လည်းမလို့ tripod မလို့ကျွန်တော် GoPro high ဝယ်လို့ရတယ်ဒီသူ့မှာ tripod mount လေးပါပြီးသားကျွန်တော်ဒီပုံလေးထဲမှာပြထားတယ် tripod တက်လို့ရတဲ့အတွက်ကျွန်တော်ရဲ့ဒီ tripod အကြီးကိုတင်ပြီးတော့တက်လဲရတယ်ရှိသမျှဒီ tripod အသေးလေးတွေဂျိုဘီ tripod လေးတွေမှာလည်းပဲတင်ပြီးတော့တက်လို့ရတဲ့အတွက်သူ့မှာပိုင်းဒီ tripod မဖြစ်စလောက်ကလေးရတိတ်ပြီးတော့အသုံးဝင်တယ်လို့ကျွန်တော်မထင်ဘူးဒီဗီဒီယိုမှာကျွန်တော်ဒီလောက်ပဲဆန်းပြပါမယ်အစမှာတော့ကျွန်တော်အစုံလုံး review တွေပါဆန်းပြပေးမယ်လို့ပြောပြီးမယ်ကျွန်တော်အချိန်ကမရဘူးဖြစ်နေတယ်နေဆိုင်လို့ရတဲ့အတွက်ကျွန်တော်နေပိုင်းအမြင်ထွက်လို့မရပါဘူးနေပိုင်းအမြင်ထွက်လို့မရတော့ကျွန်တော်လုံးဝဆန်းမှုအချိန်မရလို့ပါဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဘယ်လိုမျိုးလေးတွေသိချင်လဲ comment မှာဝင်ရေးပေးတော့လို့ရပါတယ်ကျွန်တော်သိချင်တာလေးတွေကိုကျွန်တော်တက်တလောက်မှတ်တလောက်ကျွန်တော်လက်လန်းမိတလောက်ကျွန်တော်ဆန်းပြပြီးတော့ဗီဒီယိုတစ်ခုထပ်လုပ်ပေးပါမယ်stabilization ဘာညာလဲကျွန်တော်ဆန်းပြပါဦးမယ်
ဒီဗီဒီယိုကဒီလောက်ပါပဲ thanks for watching 안녕